ညစီမပရိသတ်များအားလုံးပဲမင်္ဂလာပါကျမကတော့မှုပါဝီကန်နျူးစ်ရောင်းအပ်တစ်ပတ်အတွင်းသတင်းအစီအစဉ်ကကြိုဆိုပါတယ်ဒီအစီအစဉ်မှာပြီးခဲ့တဲ့သတင်းပတ်အတွင်းညစီမကထုတ်လွှင့်ခဲ့တဲ့သတင်းတွေကစိတ်ဝင်စားဖွယ်နဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးပြန်လည်ထုတ်လွှင့်ပေးဖို့ရှိပါတယ်ကျမနေ့တို့ကိုရဲရင်မွှေ့ကြီးနဲ့ကိုနွေဦးမောင်တို့ကပါဝင်တင်ဆက်ပေးသွားမှာဖြစ်ပါတယ
တင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်2023ခုနှစ်အတွင်းတိုက်ခိုက်မှုပေါင်းအနည်းဆုံး9000ကျော်ဖြစ်ပွားခဲ့ပြီးနေအိမ်3000ကျော်မိရှုပ်ဖျက်ဆီးခံရတဲ့တရင်ကိုအရင်ဆုံးတင်ဆက်ပေးပါမယ်မြန်မာနိုင်ငံမှာပြီးခဲ့တဲ့နှစ်တွေအတွင်းတိုက်ပွဲတွေအပါအဝင်တိုက်ခိုက်မှုပေါင်း9128ခုဖြစ်ပွားခဲ့ပြီးနိုင်ငံတော်ဝန်ကနေအိမ်3000ကျော်ကိုစစ်ကောင်စီတပ်သားတွေကမိရှို့ဖျက်ဆီးခဲ့တယ်လို့ Data for မြန်မာအဖွဲ့ရဲ့စည်ရင်းတွေကဖော်ပြထားပါတယ်။2023ခုနှစ်တနှစ်အတွင်းမှာပဲမိရှို့ဖျက်ဆီးခံရတဲ့နေအိမ်3000ကျော်တဲကနေအိမ်22000ကျော်ဟာလက်နက်ကင်ခုခံမှုအားကောင်းတဲ့သကိုင်းတိုင်းအတွင်းကဖြစ်ပါတယ်။ဒီနေအိမ်တွေကိုနေမြေရှင်းလင်းရေးလုပ်နေတဲ့စစ်ကောင်စီတပ်နဲ့လက်အောက်ခံတပ်တွေကမိရှို့ဖျက်ဆီးခဲ့တာလို့ Data for မြန်မာကထုတ်ပြန်ထားပါတယ်။မြန်မာနိုင်ငံမှာ2023ခုနှစ်ဇန်နဝါရီ12ရက်ကနေ2024ခုနှစ်ဇန်နဝါရီ12ရက်အထိတိုက်ပွဲပေါင်း3910ခုအကြမ်းဖက်မှုတစ်ခုပောက်ကွဲစီတက်တဲ့အကြမ်းဖက်မှု3648ခုနဲ့ပြည်သူတွေအပေါ်အကြမ်းဖက်မှုကျွလွန်မှုပေါင်း1569ခုအထိဖြစ်ပွားခဲ့တယ်လို့သိရပါတယ်။မြန်မာနိုင်ငံမှာအာဏာသိမ်းမှုဖြစ်ပွားခဲ့ပြီးနောက်ပိုင်းလက်နက်ကင်ပဋိပက္ခဖြစ်ပွားမှုအရှိန်မြင့်တက်ခဲ့ရာပြီးခဲ့တဲ့နှစ်အတွင်းမြန်မာနိုင်ငံမှာဖြစ်ပွားခဲ့တဲ့လက်နက်ကင်ပဋိပက္ခတွေကြောင့်တိတ်ဆုံးခဲ့ရသူအရေအတွက်ကကဘာတဝန်းမှာတတိယအများဆုံးဖြစ်ခဲ့ကြောင်းဖော်ပြထားပါဗျ။2023ခုနှစ်ဇန်နဝါရီ12ရက်ကနေ2024ခုနှစ်ဇန်နဝါရီ12ရက်အထိကဘာတဝန်းမှာလူသေဆုံးမှုအများဆုံးဖြစ်စေတဲ့တိုက်ခိုက်မှုပေါင်းအနည်းဆုံး 35,652 ခုဖြစ်ပွားခဲ့တယ်လို့သိရပါဗျ။မြန်မာနိုင်ငံမှာပြီးခဲ့တဲ့နှစ်အတွင်းဖြစ်ပွားခဲ့တဲ့တိုက်ခိုက်မှုတွေကြောင့်လူပေါင်း 15,910 ဦးသေဆုံးခဲ့တယ်လို့သိရပါတယ်။စစ်ကောင်စီတပ်ဟာ2023ခုနှစ်ဒီဇင်ဘာ31ရက်အထိပြည်သူတွေရဲ့နေအိမ်ပေါင်း 8,000 လောက်ကိုမိရှို့ဖျက်ဆီးခဲ့တယ်လို့စစ်တပ်ရဲ့အကြမ်းဖက်မှုတွေကိုမှတ်တမ်းတင်နေတဲ့ Data for မြန်မာရဲ့အချက်အလက်တွေအရသိရပါတယ်။2021ခုနှစ်ကနေအိမ်ပေါင်း 2,113 လုံး2022ခုနှစ်မှာ46,938 လုံးမိရှို့ဖျက်ဆီးခဲ့ပြီး2023ခုနှစ်ထဲမှာတော့29,689လုံးကိုမိရှို့ဖျက်ဆီးခဲ့တာကြောင့်ဒီ3နှစ်အတွင်းစုစုပေါင်း98,938လုံးကိုမိရှို့ဖျက်ဆီးခဲ့တယ်လို့သိရပါတယ်။တချို့နေရာတွေမှာတော့ပြီးခဲ့တဲ့2နှစ်လုံးမိရှို့မခံခဲ့ရဘဲ2023ခုနှစ်မှာမိရှို့ခံခဲ့ရတာဖြစ်ပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာပေါင်းစပ်ညှိနှိုင်းရေးယုံ UN OCHA ရဲ့စည်ရင်းတွေအရလည်းလက်နက်ကင်ပဋိပက္ခတွေကြောင့်နိုင်ငံတဝန်းမှာအိုးအိမ်စွတ်ခွာထွက်ပြေးရသူ 1.6 တန်းကျော်ရှိနေပါတယ်။စည်ရေးအရအထိနာနေတဲ့စစ်ကောင်စီဟာစည်ရေးပြည့်မှတ်မဟုတ်တဲ့အယက်သားပြည်သူလူထုတွေကိုလက်နက်ကြီးနဲ့ပစ်ခတ်တာအပြင်လေကြောင်းတိုက်ခိုက်မှုတွေဟာလည်းစံချိန်တင်မြင့်တက်လာခဲ့ပြီးအယက်သားထိခိုက်ဒေဆုံးမှုတွေရှိနေတယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ကလည်းထုတ်ပြန်ထားပါတယ်စစ်တပ်ဟာနိုင်ငံရေးစစ်ရေးတပ်တမန်ရေးစာမျက်နှာအားလုံးမှာပုံမှုရှုံးနိမ့်လာတာနဲ့အမျှအယက်သားပြည်သူများကိုလေကြောင်းမှဖျက်အားဖြင့်ဘုံများအသုံးပြုပြီးပုံမှုတုံးမြင့်အကြမ်းဖက်တပ်ဖြတ်လာတဲ့တပ်သေးအထောက်အထားအများအပြားရရှိနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကလည်းထုတ်ပြန်ထားပါတယ်အာဏာသိမ်းပြီးချိန်မှစကားလေကြောင်းအသုံးပြုပြီးအပြည့်မဲ့ပြည်သူများရှိရာရက်ရွာများကိုတိုက်ခိုက်မှုပေါင်း983ကြိမ်ကျွလွန်ခဲ့ပြီးသေဆုံးသူအရတား698ဦးဘာသာရေးအဆောက်အဦပေါင်း86ခုနဲ့စာတင်ကျောင်းပေါင်း52ကျောင်းပျက်စီးဆုံးရှုံးခဲ့ပြီးဖြစ်ကြောင်းလဲဇန်နဝါရီ9ရက်နေ့က NUG ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်SA လက်မှတ်ထိုးထားတဲ့ PNLO နဲ့စစ်ကောင်စီတပ်တို့ဟိုဘုံမှာတိုက်ပွဲဖြစ်တဲ့သတင်းကိုဆက်လက်ကြည့်ရအောင်ပါတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့ပုတ်အမျိုးသားလွမြောက်ရေးအဖွဲ့ချုပ် PNLO PNLA နဲ့စစ်ကောင်စီတပ်တို့ဟာရှမ်းပြည်နယ်အတွင်းဟိုပုံးမြို့နယ်စံဖူးရွာအနီးမှာဇန်နဝါရီ21ရက်နေ့ကတိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါဗါး
ပအိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ်PNLO နဲ့စစ်ကောင်စီဦးဆောင်တဲ့ဦးအောင်ခန်းတီးရဲ့ပအိုးအမျိုးသားအဖွဲ့ချုပ် PNO PNA တို့ကြားတိုက်ပွဲဖြစ်ပွားပြီးနောက်PNLO ဘက်ကအရာရှိ၃ဦးယာယီထိန်းသိမ်းခံခဲ့ရပြီးဇန်နဝါရီ22ရက်နေ့မှာတော့ပြန်လွတ်လာတယ်လို့သိရပါတယ်ပအိုးကိုပိုင်အုပ်ချုပ်ခွင့်ရဒေသဟိုပုံမြို့နယ်မှာစစ်ကောင်စီနဲ့သူ့ဩဇာခံပအိုးပြည်သူစစ် ပအိုးတော်လိုင်းတက်တို့တိုက်ပွဲဖြစ်တာကြောင့်ဒေသခံအိမ်တွေမီးလောင်ကျွမ်းပြီးခီးသွားတွေလည်းပိတ်မိနေခဲ့ပါတယ်ဇန်နဝါရီ20ရက်ညကစံဖူးရွာကိုဝင်ရောက်လာတဲ့ PNLO uniform ဝတ်စင်ထားသူတွေလိုက်ပါလာတဲ့မော်တော်ယာဉ်50ပါရင်တန်းအားစစ်ဆေးမှုပြုလုပ်ရာပြက်ခတ်မှုအနှဲငယ်ဖြစ်ပွားခဲ့ပြီးရင်ပေါ်မှာရှိတဲ့လက်နက်ခဲယမ်းများပောက်ကွဲမှုဖြစ်ပွားခဲ့ကြောင်းအဲဒီနောက်စံဖူးရွာမှာရှိတဲ့ဒေသခံတွေရဲ့နေအိမ် 28လုံးမီးလောင်ပျက်စီးခဲ့ကြောင်းဇန်နဝါရီ21ရက်မှာစစ်ကောင်စီကသတင်းထုတ်ပြန်ခဲ့ပါတယ်။ငြိမ်းချမ်းရေးကိုထောက်ထားပြီး NCA သဘောတူညီချက်တွေကိုလေးစားလိုက်နာဖို့ဆွေးနွေးခဲ့တာကြောင်းပြစ်ခတ်မှုရပ်တန့်သွားပြီးမယ် PNLO uniform ဝတ်ဆင်ထားသူတွေကသူတို့ရဲ့လက်နက်ခဲယမ်းတယ်လာတဲ့ရင်တွေကိုမိရှို့ထွက်ပြေးသွားခဲ့တယ်လို့စစ်ကောင်စီလက်အောက်ခံ MRTV ကကြေညာပါတယ်။စစ်ကောင်စီဝါဒဖြန့် မိုင်း 80 ခန်းသာကွာဝေးတဲ့တိုက်ပွဲအပြင်းထန်ဖြစ်ပွားနေတဲ့ကယားပြည်နယ်ခေါ်ကရင်နီဒေသကိုတည်ဆောင်သွားရန်စီစဉ်ခဲ့ခြင်းဖြစ်တယ်လို့ယူဆရကြောင်းဖော်ပြထားကြပါတယ်။ပအိုးအမျိုးသားလွတ်မြောက်ရေးအဖွဲ့ချုပ် PNLO နာယကဘုံမူကြီးခွန်ဩကာကတော့ဒီဖြစ်ရပ်ဟာနားလည်မှုလွဲတာသာဖြစ်ပြီး PNLO တည်လာတဲ့လက်နက်ခဲယမ်းတွေဟာမိမိတပ်ဖွဲ့အတွက်အသုံးပြုဖို့ဖြစ်တယ်လို့ပြောပါတယ်။ PNLO ရဲ့ 2024 ခုနှစ်မဟာဗျူဟာအရနိုင်ငံတော်ပရိပခ္ခတွေရှိနေပေမယ့်ဘယ်အဖွဲ့အစည်းကိုမှရန်သူအဖြစ်မတမ်းမှတ်ဖို့ကိုယ့်အဖွဲ့ကိုခုခံကာကွယ်ခြင်းမှာအပါပရိပခ္ခတွေကိုရှောင်ရှားဖို့ပြည်သူတွေကိုထောက်ခံလာအောင်စီယုံဖို့အကအကွယ်ပေးဖို့လက်ရှိအခြေအနေအရတက်ကိုဆက်လက်နဲ့ပစ္စည်းတွေနဲ့အင်အားဖြည့်တင်းထားဖို့စတဲ့မူတွေချမှတ်ထားတယ်လို့သူကပြောပါတယ်။ဒီဗျူဟာမှာပါတယ်ပို့အမျိုးသားလွတ်မြော
Sure Acheya, Zenawai Nasa Yeniga, Lanadri Te U Geralo Subare, PNLO PNLA, Tanangelo Pika Takaimu Yase the Bodu Sajo, NCA Lama Yitu Tare, Bo Lana Gain Pibi, Shambine Daubai, Sizai, Hobo, Maume De Darima, Lo Shani Ra Pibi, Maumego, Tanajo Apie, Tama Tara Pibare. Bo Amyota Lumyoye Apwejo, PNLO Ha, Nyanjay Lungan Sin Usang Apwe, PPSD Apwewim Chitalo, Sita Anna Tengbi Nao, NCA Go, Sala Akante Powo, Sikansi Ogata, Meon Line Yo, Nyanjay Po Sang Ye Comedy Neba, Nebi Doma, Machakana Drisson Sunu Nide Apwe Pipare. Sikansi Daka Rasha Tango, Sala Net Dembo Nide Tringo, Sala Shuza Jabashe. Sikansi ha, Russia Nangantan, Selena Pisidui, Dimpo Nidelo, the Renui Trapo Nibare, Yama Sideka, Gorang Tode, Mainu Ne Adu, Selena Pisidui Go, Dimpo Nidalo, Livia Nangan Chesai, Online the Renza Takupchete, The Inside Aga, Zanawai Sashiaga, Popia Labare, Yama Nangango, Ajinga, Dimpo Tare, Dola Nasa Lidan Tambo Shide, Dingato, Yinquinji Korea Rigole, Russia Ga, Bianwe Yubo, Natonasan Nakune, Dizzy Mama Season Gerelo, Popia Tabare, Ukraine go Taikai Nide Sipwe Adwa, Lena Lu at Chadri Jang, Yamananga, Russia go, Lena Dri Piampo Niarelo, the Dinri Trapo Nidaba, Russia go Piampore Atema, Yama Sita To Mine Rine, Mota Chidriba, Pawinde Lule, Russia got the Rinri go Kukabi, Isha News the Rin Tanagale, Popia Kevare. Yamaga, Lenadri, Piampo Nide Sure, the Rinrine Patalo, Nananga Anna Pine Rigado, the Zondia Piosu Lara Mashibabu, Lena Kayan Piala Nide, Russia Nangaha, the Chan Nanganri Siga, Pianwe Yuvo Season Gabi, Russiane, Sunu Ninankere, Nanganri Tema, Yama Nangale Pawinjang, Ukraine Sital Lanye Ajige de Uga, Natonasa Tongune, Mashlama, Topo Piosu Kerale Shibare. Akulu Pyojabi, La Nenge Jamaro, Sipi Puani de Ukraine Shidan Taniyama, Yama Nanganga, Amyauji Rigo, Russia Sitari, Kurang Yaku Tare, Video Rima, Mientri Yarelo, The Inside Aga, Popia Tabare,
Ukraine go, Jujo, Taikai Kede, Russia is Sipwe Adwa, Luani de, Silana Pisidre, Drone Genrego, Russiaga, Iran, Myokoria, Venezuela, Nicaragua, Sare Nangan Regani, where you tin twin Niare Russia ha, Asobanga, Myanmar Sitaku, Silana Pisidre, Yangcha Pigedaba, Dabime, Aku Chema, Tukudai, Lena Dre Lua Lade Adwa, Russia ne silana pisi tempo yoncha ye the bodu sajo choso tare myama sita hale tacha nanganwe nidu Russia go lanetwe pianbe yare achene go sayao lara ba Russia tadin media re ma phobya chetwe ya myama lo amyao ji re go Russia ga Ukraine sipwe shedan niya re ma ba atong pyu ni de lo so ba de Ukraine ga simye pyin de ma mapao kwe de be chan shi ni de de တရနစဲမမလက်နက်ကြီးကြီးတွေရဲ့တပ်ပုံတွင်တဲ့ကွာယူကရိန်းကထုတ်ပြန်ပြောဆိုထားပြီးရုရှားအနေနဲ့မြန်မာစစ်တပ်ထုတ်လက်နက်ကြီးကြီးစံတွေကိုအသုံးပြုနေတာထင်ရှားစွာမြင်တွေ့နေရခြင်းဖြစ်တယ်လို့လဲဆိုထားပါတယ်2027တခုနှစ်ကအာနာသိမ်းပြီးခဲ့တဲ့နောက်မှာတော့စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဟာရုရှားမြန်မာထာဝရမိတ်ဖက်နိုင်ငံတွေအဖြစ်တည်ဆောက်ထားပြီး MI-17တိုက်လေယာဉ်တွေအပါအဝင်ရုရှားစစ်လက်နက်အများအပြားကိုဝယ်ယူခဲ့ပါတယ်2027ခုနှစ်နိုဝင်ဘာ28ရက်နေ့မှဒီဇင်ဘာ2ရက်နေ့အထိရုရှားစစ်တပ်ရဲ့ဒုတိယကြီးတပ်ဦးစီးချုပ်ကော်နယ်ဂျန်နရယ်ခင်အယ်လစီရော့စတစ်လာဗိုဗစ်နဲ့အဖွဲ့ဟာနေပြည်တော်သို့လာရောက်စဉ်ဆွေးနွေးခဲ့တဲ့အကြောင်းအရာတွေထဲမှာမြန်မာစစ်တပ်ထုတ်လက်နက်ခဲယမ်းတွေကိုရုရှားက ပြန်လည်ဝယ်ယူမဲ့ကိစ္စများပါဝင်ခဲ့ကြောင်းသိရပါတယ်ရုရှားဟာမြန်မာနိုင်ငံနဲ့အိန္ဒိယနိုင်ငံကိုရောင်းချခဲ့ပြီးဖြစ်တဲ့စစ်လက်နက်ပစ္စည်းတွေကိုပြန်ဝယ်ယူနေတာတန်တရားဖြစ်ပွဲတွေ့ရကြောင်းနီကေးအေရှားကလည်း2023ခုနှစ်ဇွန်လ9ရက်နေ့ကသတင်းဖော်ပြခဲ့ပါတယ်ကမ္ဘာတဝန်းသတင်းသမားများဖန်ဆီးခံရမှုအများဆုံးနိုင်ငံစီးရင်နဲ့မြန်မာကဒုတိယနေရာမှာရှိနေတဲ့သတင်းကိုရှုစားရမှ
nao bai, ne paong tong zhe jo a jah ma, taong cha khen ya mu, po mu miya piya la ga, miyama na ngay ha, tadin tamar re gu a jen cha re, dutiya a miya zo na ngay piya la re lo, si pi jay kho, tadin tamar miya ka gwe a pwe ga, a si yin khan za thok piyan lai ba re. Gaba da wong ma, tadin tamar, taong ya na se u, taong cha khen ge ya jang, si pi jay ye, zanna wai sa shi ye ni ga thok piyan ge re, နှစ်ထောင်နှစ်ဆက်သုံးခုနှစ်အစည်းအဝေးခန်းစားအရသိရပါတယ်။တရင်သမားများကိုထောင်ချရမှာအမြင့်တွင်နေတဲ့အာနာရှင်စနစ်ကျင့်သုံးတဲ့တရုတ်နိုင်ငံကထိတ်ဆုံးမှာဖြစ်နေပြီးစစ်ကောင်စီလက်အောက်ရောက်နေတဲ့မြန်မာနိုင်ငံကဒုတိယနေရာမှာရှိနေတာဖြစ်ပါတယ်။တရင်သမားများကိုထောင်ချရမှာဘယ်လာရုစ်နိုင်ငံကတတိယနေရာ၊ရုရှားနိုင်ငံကစတုတ္ထနေရာ၊ဗီယက်နမ်နိုင်ငံကပစ္စမနေရာဖြစ်ပြီးစစ်ထမနေရာမှာတ
ကဘာမာနှင့်အတော်ကြကြသတင်းသမားတွေအများဆုံးဖမ်းဆီးထိန်းသိမ်းတဲ့နိုင်ငံတွေဖြစ်ပါတယ်။စစ်တပ်အာဏာသိမ်းထားတာ၃နှစ်ရှိလာပြီဖြစ်တဲ့မြန်မာနိုင်ငံမှာသတင်းလွတ်လပ်ခွင့်စိုးစိုးဝါးဝါးကျဆင်းလာသလိုသတင်းဌာနတွေနဲ့သတင်းသမားတွေဟာပြစ်မှတ်ထားဖမ်းဆီးအရေးယူမှုတွေခံလာနေရတာဖြစ်ပါတယ်။လွတ်လပ်စွာထုတ်ဖော်ပြောဆိုခွင့်ဟာအာဏာရှင်တွေရဲ့စိတ်ကိုအနောက်အရှက်ဖြစ်စေတာကြောင့်သတင်းသမားတွေကိုအာဏာသုံးကထောင်ချခြင်းဖြစ်ကြောင်းရေးသားထားပါတယ်။နိုင်ငံအသီးသီးမှရှိတဲ့သတင်းတောက်တွေဟာနိုင်ငံရေးနဲ့ပတ်သက်ပြီးဝေဖန်ရေးသားမှုတွေကြောင့်ထောင်ချခံရမှုအများဆုံးဖြစ်ပြီးလူခွင့်ရေးလက်စားမှုစစ်ရေးစီးပွားရေးမှုကင်းနဲ့အားကစားဆိုင်ရာရေးသားမှုများပါဝင်ကြောင်းအစိုးရခန်းစာမှာဖော်ပြထားပါတယ်။မြန်မာနိုင်ငံမှာစစ်တပ်အာဏာသိမ်းခဲ့တဲ့2021ခုနှစ်ဖေဖော်ဝါရီလမှစကသတင်းမီဒီယာဌာနများကိုဝန်စီခြင်းလိုင်စင်ရုပ်သိမ်းခြင်းသတင်းတောင်များကိုဖမ်းဆီးခြင်းတို့ကိုစစ်တပ်ကပြုလုပ်ခဲ့ပြီးသတင်းမီဒီယာလွတ်လပ်ခွင့်ကိုဖိနှိပ်ထားကြောင်းလည်းပါဝင်ပါတယ်။ပြင်သစ်နိုင်ငံအခြေဆိုင်နယ်စည်းမခြားသတင်းသမားများအဖွဲ့ RSF ရဲ့နှစ်ပတ်လည်သတင်းလွတ်လပ်ခွင့်အညွန့်ကိန်းအရဆိုရင်စစ်ကောင်စီအာဏာသိမ်းအုပ်ချုပ်နေတဲ့မြန်မာနိုင်ငံမှာသတင်းလွတ်လပ်ခွင့်အခြေအနေတွေကျဆင်းနေပြီးကမ္ဘာတစ်လွှာနိုင်ငံပေါင်း180အနက်သတင်းလွတ်လပ်ခွင့်အဆင့်183နေရာမှာရှိနေတယ်လို့ထုတ်ပြန်ထားပါတယ်။စစ်အာဏာသိမ်းထားတဲ့မြန်မာနိုင်ငံမှာသတင်းမီဒီယာလုပ်ငန်းဟာအနေရကြီးမားတဲ့လုပ်ငန်းဖြစ်လာနေပြီးဖမ်းဆီးထောင်ချတာနဲ့ညှဉ်းပန်းနှိပ်စက်တပ်ဖြတ်ခံရတဲ့အထိက
ကျောင်းနေရတယ်လို့လည်းဖော်ပြထားပါတယ်။ပြီးခဲ့တဲ့နှစ်မေလအတွင်းမှာလည်းဓာတ်ပုံသတင်းတောက်ကိုဆိုင်းစော်ထိုက်ကိုရခိုင်ပြည်နယ်စိုက်ကလုံးမုန်တိုင်းမုခါရဲ့နောက်ဆက်တွဲသတင်းများဖော်ပြမှုနဲ့စစ်ကောင်စီကထောင်ဒဏ်အနှစ်20ချမှတ်ခဲ့ပြီး2021လေးခုနှစ်ဇန်နဝါရီ10ရက်တုန်းကလည်းဆူရမှတ်တမ်းရုပ်ရှင်ဒရိုက်တာရှင်ဒီဝီကိုအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်နှစ်ခ
င်းဆိုင်ရာစော်ကားခံရမှုများကျန်းမာရေးစောင့်ရှောက်ခံရမှုမလုံလောက်ခြင်းအပါအဝင်အစားအစာနဲ့ရေတန့်ရှင်းမှုအားနည်းကြောင်းသတင်းသမားများကာကွယ်ရေးကော်မတီ CPJ ရဲ့အစီရင်ခံစာအရသိရပါတယ်အခုတော့တပတ်အတွင်းထုတ်လွှင့်ခဲ့တဲ့နိုင်ငံတကာသတင်းတွေကစိတ်ဝင်စားဖွယ်တဲ့အရေးကြီးသတင်းတွေကိုရွေးချယ်ပြီးတော့ပြန်လည်တင်ဆက်ပေးပါမယ်နိုင်ငံတကာသတင်းတွေကိုတော့ကိုနေဦးမောင်ကတင်ဆက်ပေးသွားမှာပါတရုတ်နိုင်ငံတောင်ပိုင်းမှာလူပေါင်းထာစင်နဲ့ချီနစ်မြုပ်ခဲ့တဲ့မြေပြိုမှုအတွေ့လူ၈ဦးထပ်မနေတေဆုံးတဲ့သတင်းကိုကြည့်ရအောင်ပါတရုတ်နိုင်ငံအနောက်တောင်ပိုင်းဝေးလံခေါင်တည်ပြီးတောတောင်ထူထပ်တဲ့ဒေသမှာဇန်နဝါရီလ22ရက်တနင်္လာနေ့ကမြေပြိုမှုကြောင့်လူပေါင်းထာစင်နဲ့ချီကနစ်မြုပ်သွားခဲ့ပြီး၈ဦးတေဆုံးခဲ့ကြောင်းတာဝန်ရှိသူတွေကပြောပါတယ်အယုံမတက်မီမြေပြုံမှုအတွင်လူနေအင်ဂျီ18လုံးနစ်မြုပ်ခဲ့ပြီးယူနန်ပြည်နယ်ရှန်ရှောင်ကောင်တီမှာလူနေရာကျော်ကိုဘေးလွယာရွှေ့ပြောင်းပေးခဲ့ရကြောင်းနိုင်ငံပိုင်မီဒီယာမှာဖော်ပြပါရှိခဲ့ပါတယ်။လူ၈ယောက်သေဆုံးပြီး၄ဦးကိုကယ်ဆယ်နိုင်ခဲ့တယ်လို့နိုင်ငံပိုင်မီဒီယာ CCTV ကဖော်ပြခဲ့ပေမဲ့အဆိုပါ၄ဦးရဲ့လက်တလောအခြေအနေကိုမသိရသေးဘူးလို့ဆိုပါတယ်။ကယ်ဆယ်ရေးလုံသား200အပြင်ဒါဇင်နဲ့ချီတဲ့မိသက်ကားတွေနဲ့ထောက်ပံ့ရေးပစ္စည်းတွေကိုပေးပို့ထားတယ်လို့သတင်းမှာဖော်ပြခဲ့ပါတယ်။ခင်မနာကုန်းပြင်းမြင့်နဲ့မက်ဆောက်တဲ့တောင်တန်းတွေကြားကတရုတ်နိုင်ငံပိုင်ဝေးလံခေါင်တည်ပြီးဆင်းရဲမွဲတည်တဲ့ဒေသဖြစ်တဲ့ယူနန်ဟာအခုလိုမြေပြိုမှုတွေအဖြစ်များပါတယ်တရိလင်ကမှနိုင်ငံရေးပါတီခေါင်းဆောင်တဦးတနက်နေ့ပြစ်ခတ်ခံရပြီးတည်ဆုံတဲ့တရင်ကိုအရေးဆုံးတင်ဆက်ပေးပါမယ်တရီလင်ကနိုင်ငံမှာရှာရှာပါပါအဖြစ်နိုင်ငံရေးပါတီတစ်ခုရဲ့ခေါင်းဆောင်တဦးဟာကားပေါ်မှာတနက်နေ့ပြစ်ခတ်ခံရပြီးသေဆုံးခဲ့ကြောင်းအာဏာပိုင်တွေကပြောကြားလိုက်ပါတယ်ပြစ်ခတ်မှုအကြောင်းရင်းကိုရှင်းရှင်းလင်းလင်းမသိရသေးကြောင်းရဲကပြောကြားခဲ့ပြီးပြည်သူ့စွမ်းအားပါတီရဲ့ဥက္ကဋ္ဌဆမန်ပယ်ရီယာဟာတိုက်ခိုက်မှုမှာအဓိကပြစ်မှတ်ဖြစ်ပုံရတယ်လို့ဆိုပါတယ်ပယ်ရီယာဟာကိုယ်တိုင်ပါလီမန်အမတ်မဟုတ်ပေမဲ့သူ့ရဲ့ပါတီဟာအမတ်နေရာ225နေရာရှိတဲ့တရီလင်ကပါလီမန်မှာနေရာရထားပါတယ်မြို့တော်ကိုလံဘိုရဲ့တောင်ဘက်ကီလိုမီတာ200နီးပါးကဘဲလီအက်ဒါမြို့တောင်ပိုင်းမှာကားမောင်းနေစဉ်ကတ်လိုက်လာသည့်ကားပေါ်မှာတနက်နေ့ပြစ်ခတ်ခြင်းခံခဲ့ရတာဖြစ်တယ်လို့ရဲကဆိုပါတယ်။တနက်သမားတွေရဲ့ပြစ်ခတ်မှုကိုခံခဲ့ရတဲ့ပစ်ကတ်ထရက်ကားတစ်စင်းဟာအရှိန်ပြင်းပြင်းနဲ့လမ်းဘေးစားသောက်ဆိုင်တစ်ခုကိုဝင်တိုက်ပြီးရပ်တန့်သွားကြောင်းရဲကပြောပါတယ်။ပြည်တွင်းမီဒီယာတွေမှာတော့ပယ်ရီယာနဲ့အခြေဆက်ရှိတဲ့ဒေသတွင်းရာဇဝတ်ဂိုင်းကောင်းဆောင်နှစ်ဦးကြားကရန်ညိုးရန်စဖြစ်နိုင်တယ်လို့ဖော်ပြခဲ့ကြပါတယ်။ဂျော်နီမှာတရုတ်မိုးပြံပူပေါင်း6လုံးကိုစံချိန်တင်တွေ့ရှိခဲ့ရကြောင်းထိုင်ဝမ်ပြောကြားရေးသတင်းကိုဆက်လက်ရှုစားကြပါရှင်ထိုင်ဝမ်အနီးတစ်ဝိုက်မှာစံချိန်တင်တွေ့ရှိခဲ့ရတဲ့တရုတ်မိုးပြံပူပေါင်း6ခုအနက်ကတစ်ခုကကျွန်းပေါ်ကနေတိုက်ရိုက်ပြန်တန်းသွားခဲ့ကြောင်းတိုင်ပေကာကွယ်ရေးဝန်ကြီးဌာနကတနင်္လာနေ့မှာပြောကြားလိုက်ပါတယ်မြောက်ပိုင်းကန်ယိုရဲမြို့ကီလန်အနီးမှာ9လုံးတွေ့ရှိခဲ့ရပြီးတောင်ပိုင်းပင်တန်ခရိုင်အနီးကကျွန်းပေါ်မှာပြန်တန်းစဉ်နောက်တစ်လုံးထပ်မံတွေ့ရှိခဲ့ရကြောင်းဝန်ကြီးဌာနကထုတ်ပြန်တဲ့မြေပုံအရသိရှိရပါတယ်ထိုင်ဝမ်အနီးတစ်ဝိုက်မှာတရုတ်စစ်တပ်ရဲ့ဖြန့်ကျက်ခြားနားမှုကိုနေ့စဉ်ထောက်လှမ်းကြည့်ရှုနေတဲ့ကာကွယ်ရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရစူပါမိုးပြံပူပေါင်းတွေကိုတနင်္ဂနွေနေ့ကအမြင့်ပေ1000ခွဲမှ18000အကြားမှာတွေ့ရှိခဲ့ရတယ်လို့ဆိုပါတယ်တရုတ်မိုးပြံပူပေါင်းစောင့်ကြည့်မှုဆိုင်ရာအချက်အလက်တွေကိုဝန်ကြီးဌာနကပုံမှန်ထုတ်ပြန်ခဲ့တဲ့ဒီဇင်ဘာလနောက်ပိုင်းဒါဟာအများဆုံးတွေ့ရှိခဲ့ရတာဖြစ်ပါတယ်မွေးရစီရောင်းဝယ်မှုနဲ့ပတ်သက်ပြီး VNN ကတေရန်ကိုချမှတ်တဲ့သတင်းကိုတင်ဆက်ပေးမှာပါရှုစားကြပါရှင် VNN နိုင်ငံဟာနေဆက်ဖြတ်ကျော်မွေးရစီဝါရောင်းဝယ်ဖောက်ကားမှုမှာပါဝင်ပတ်သက်နေတဲ့တရားခံ9ယောက်ကိုတေတံချမှတ်လိုက်ပြီးအခြား2ယောက်ကိုထောင်ဒဏ်တသက်တကျွန်းချမှတ်လိုက်ကြောင်းဇန်နဝါရီလ22ရက်တနင်္လာနေ့မှာနိုင်ငံပိုင်မီဒီယာကဖော်ပြခဲ့ပါတယ်။အရှိတောင်အာရှနိုင်ငံဟာကမ္ဘာပေါ်မှာအတင်းကျပ်ဆုံးမူရည်ဥတွေတချို့ရှိပြီးကွပ်မျက်မှုတွေနဲ့ပတ်သက်လို့လျှို့ဝှက်ဆောင်ရွက်လေရှိပါတယ်။
ตรงนี้จะยงเย็นบีงาฮีแอมบีเนี่ยเลบ้านสิเดียวยูริคุก้าอาจจะงาจะเช่าเนี่ยอยู่ไกลเงาจ้าเทรนดี้มูเน่เนี่ยเจียบ้าเชียวกูเตือนชาวมาเขบีอาลารูมูเย่ยาวเวมุกเว้นเสียด้วยก้าอาจารย์เนี่ยกูเลยท่องดันจะได้จงชาวมาเขจ้าบีแบนเอ็กซ์เพรสเทรนไซก้าพบยังไงบ้าเลยเทรนด์เนี่ยเทรนดี้มูเน่ตัวมาเย่ไกลเวนี่ฮะเอเนจินลาอูนังเงาหมู่เย่ซีริโกเดียดกันริโกงานยังบีเบียนในนังเงาโกเตียมวยปูสังเกตุโลเทรนด์เวก้าสุบ้าเล สกายจะต่อเอก้าสนวยสาวเพื่อนในเอเยจีเทรนนิโกเยเชบีโรปเจเลตันสลูวารีซีบายเทรนนิโกโรมาช่วยจิกาเดนสับปิดตัวมาบ้าเดี๋ยวเนี่ยกองเทพอลสาวนี่เดจ้าผิวยีเนสเซกามาชีเดสกาวซีเยเดทานาโจโกเอเอได้ไข่เดทเรมบ้าสกายปีเนมาสกาวซีเตเยจีซงยีเดสแคนต์คูปเยเดเจ้าผิวมิวเนตติปเอาดาวยานีกาแต่ยาวดีเยเดทานาโจโกสกายจะต่อเอก้า สกายจะต่อเอก้าสนวยละนั่นสัญญาณิมันได้ไปงาชอบใจเดิมเนี่ยพิกัดใจใครเคเรลุติยาวาเร่เอริดเนี่ยวันที่เยเดทานาโจโกเดี๋ยวนายเงี้ยก็กางเทปอบุซีเซนี่เร่เจ้าผิวทูซีบอยยี่ส่งเอซีเซย์เจเนสเซกันซีมังเกงเอริยาพิบาร์เร่เอริเยเดทานาโจโกปีเอเรสนวยละเชียนิกาเล่เอเอพวยก็ปัทมาซงเจนซาตินใจใครเควีอากูดูดีอาเจนใจใครแข็งยาลาบาสกายบีเน่เจ้าผิวมิวเนมาติซาวเม เดี๋ยวจะทำนักการบุกสแกนจีดว่าลูกเด็กเชี่ยงอาสาองที่สาวเยี่ยมังเกี่ยนี่ก็อายุสายลูกสาวบ่สิ่งของสิ่งก็จะเป็นอะไรใช่ไหมเอ็คุลูกได้ใครแข่งอะไรไปเลยฉันว่าอีหลังสักคนยังนี่ก็พิลูกเด็กสิ่งของสิ่งสิ่งเว่ยมังยามาทูสิบวายส่งพ่อหลงเงาคอมดี้โอกาสถ้าว่าวนายงาหลงเงาหนุ่ยเชี่ยมีปีสีนายเยดว่าวันจีทานารีปูโมนิกาสวนยินนายสาวยาพบยาจากเกลือดียาวาเร่ ฉันว่าอีหลังนั้นสัญญาณิมันจะเช่านายเจ้าเรามาสิ่งของสิ่งเด็ดทานาเจ้ากาเล่และในจีรุเนี่ยเป็นอะไรเป็นแค่เคเรโลเจ้าผิวเทตาแข็งเจ้ากับยาวาเร่สิ่งของสิ่งเนี่ยนี่นางมหาเมตุฮะเดี๋ยวเย่เจ้าเหมือนเสียเปรมุเนี่ยเป็นแค่ยาเสียเยโกปีเกเรตบักก้าตบหัวตุนิเกจาราพิบาร์เร่นี่นางมหาเมตุต้องเว็บเจ้าเด้ฉันคิดจะต่อเอ๋ยยามามีตาดิมุกรัดมหาเมตุเมร์ร์เอ็มเอ็นดีเอเน่ตามมีตาเมร์ร์ดีเอเนลีโรเน่ อภิเษกยาเสียดบอดูนี้ใจยับยั้งจะตะคุมาสิ่งของสิ่งนี้ยังมหาเมตุฮะเดี๋ยวยินดีมีเงาหน้ามือเรโกกาเวเปโบเน่ยามานายงามาเดี๋ยวนายงามดารีลงจงเยโกอามาแคมเปโบปาวิมาเร่เอเอฮะสกายปีเน่เน่เน่เมชันทิสันนี่เร่เซนปีเน่เปล่าว่ามีเงาเต็มใบทากาเจ้าผิวมีเงาทิสันนี่เร่ยามยามมีเงามาเร่ใจเปื่อยริสเล็บจะปวานีราจ้าซีมังเกงโกเชสเซฟุคเคเคซีเรโล สิบวันยี่ลีลาดูริกาทับยาจาวาเร่เจ้าผิวสีแก่เนี่ยทูสิบวันยี่ส่งฮะเดี๋ยวนายเงี้ยชูนันปีเนี่ยก็กูเมนเนี่ยอันนี้อาตมาดีอากูสะตัวทาร์เร่กิโลเมตรจะเท่าคนยาเชียร์เร่เดี๋ยวมีมาสิบวันยี่สิบเจ็ดจะอดีกาพยาบาลเร่เอริสิมังเกงโกมีอันส่งกางเทปพอบกุเล่ปีเกอร์ดิสมาลันนั่นสัตว์ชาวยานิกาสิ่งของสิ่งเนี่ยเดียวจ้าสิมังเกงเนี่ยพัตตาลูน่าสะตัวสาจุลัมมะยีทูทาราพยาบาลเร่ เจ้าผิวทิวสีวายส่งสีแมงเกงเอริยาเรมาสกายจะต่อเอก้าเนมีสมุทรารุเลชินีราจ้าเรื่องนั่งเงี้ยนี่เนี่ยสีแมงเกงกางเทปพอเมสุยเอเอเนวะยินนายสาวยามเอเชนิชิลานายเนลูนั่งเงี้ยยิ่งลีลาดูริกาสุจาวาเร่สกาวสีบักกาเล่สีเยลีปูบาวมิโอเปียนแทคู่กันไตไข่นิดลูสกายเดตาด้วยสีเยยินวินเน่และเน่เคยันลุยอามยาบยาเพียดนิราริจาวเล่ ลามิยาไปหน่วยด้วยแต่เพื่อรีบโปรโมทเปลี่ยนแทนลานายในรถต้องตัดท่าจาวาเร่สกายบีเนม่าสกาวซิตเน่สกายจะต่อเอรุไต่เพื่อพิบาระเช่นนั่นล่ะจอดที่ชิลานีบีเจ้าโตมียาอูเมียบ้าเป้าโตยเตต้าเน่ฉันเป็นมิวเนริมาหน้าพัดไต่เพื่อรีบเปลี่ยนแทนนี่ละพิบาระสกาวซิจุดแต่เจ้าสวยเกี่ยบีเนโกเนจิมยันตายเอาไป บีจีเอฟกองสาวสอดเชิดตัวเน็ตด้วยโซเชียลมีเดียเทรนด์กูชูซาจาวาเชงอาณาเต็งสุดเนี่ยเกี่ยนเนจ้าสั่งจากบีจีเอฟดูจ้าเต็มมาหมู่เรื่องชินีเจสกังสีดูแต่เช้าดูที่อาโปโจมูจิสวิงก้าเกี่ยนปีเนี่ยพามโยโก้สิยาเฮียเน่สนวายละนัสสัตตุยานิมาเนจิมยันตายเอาเคบีโร่บีจีเอฟกองสาวปูมูจิสอดเชิดตัวเน็ตด้วยโซเชียลมีเดียเรื่องตียาวาเร่สนวายละปัตมาปักเรก้า สิ่งสิ่งนี้เนื้อจะส่งแต่จะเต็มมาหมู่เรื่องสิ่งเรื่องโลกสิ่งเอเก่แค่ดีกับเยาวาเร่
Womuji search to Usaune, Kayene Jasound at PGF Ha, Sikansine, Dresson Sunni Ninaimu, Mapile Ripi Dena, Sikansi Takani Quetrapi, Dita Yeti Domelo, PGF Net Nisad at Train Yemitriga Piovare, Sikansi Dutat Sonet Sunne Mumatange, Yatatabat Alo, Sanoila Sangaya Nigale, Kayene Mongo, Siye Tawin Yure, A Shet on my Satana Jok Taimune, Womuji search to Roja, Kayenpine Lime Wemune, Zain Yama Dresson Tabi, Neza Niga, Diamu in Langasa Lunga, Zapjak Mwiling Le Mukaine, Siye Sanyaka Sayedri, Sunni Kesarelu Diabare, Dabi, Sanoila Sakoya Nigale, Sikansi Lao Kan, Pianjai Winzi, Umang Mang One, Kayenpine Winzi Joto Usaune Pwene, BTF Sochet to Roja, Dresson Sunni Murillo Sanke de Lo, the day ye met with Tangali Diabare, Sikansi Taimune Dresson Bina, Yapae Dre, Womuji searched to her. Shaker Gomjoma, BGF Dapwe when counts on my nico, call you dress so mupulo kerelu diabare. BGF the ring yemi pyopyaja ya. BGF anine. Sit at Tangani, Laza Mayuro Bulo. Womuji searched to gap your jakeraja. Sit at la almamani robe, Tita yeti mesure the bogu pyata rapide lule. Nanga ye see a gay catriga donta jabare. BGF anine. Sikansi got paid at Laza Mwine. The town is some muri lacano mamma hoja. Dabime, Sikansi good dollar mamma hotelo. The child and a kind bagule, yang no mamma hobe. Pamelite de warago, gentle mapjao. Mimi name ye dre. Dinye eja ye dre. Mimi go by yamung with shabby, song yat dame surejao. Beget is an awaila sata yaniga. Sikansi ten, a town jagged elu diabare. Nangan de woma, simian nebian puny yare Sikansi ha. Dayen sata yen shibi. In a lid on Joshide, Neta sound dane. Leshi itema, that the na apim mechani naja. Do that so good, I thought you out up your delo. Nanga ye get catriga don't that taja bare. Gayen Neta sound at PGF ha. Sikansi lao can tet to coop your delo. Gayen bine, mobine drink at type where ma. Sikansi ne bubami. Don't lay it up where you go. Toast it sing, why won't I kind it up your bare? Leshi itema, bomu sort it to ha. Miauri and Nito I marshi it to yet tapwe when you go. She go go dita go gagwebo, a main be tare lo subare. BGF tain so tare. Time your man is a miauri mute a niga. She go go mute in eh? Kiki pet mute it seaman came with emma. Online longas are long eh? Zapian willing le mukaine. Yasu mu long and we go, name him to abuadwa. Tain so yaga. Sikan sine, dress so soon it down so rare le shine get aba. Sikan si okata me online eh? Type in Temido Gagwe Uzi Joto. Online Ani to say, Sanoila Satoyani Madre Somi. Nanangan is at Miauri Mu Aniga. Online Langasane, Wizzi Lingle Mutlung and Rigo. Nanangan Pubang type at Dome at Chain Eri, Sunni Kesare Lut Diabare. Nesagani, Pianta Bumu Yatan Hirajao, Sigwa Hong Nangan Rigo, Pianta Bumpo season eight at the Rema. Name Yamatin Yamuja, the young net Tai Nangango. Nezagani to say, Pyong Tin Pomu, yet down the Lop Chenevi, Yama Pyongo, Sequa Pyong needed Nangan Retango, Pianle Tempo Nine Wood Season Nidel Luthi Yabare, Yama Pyongo, Yakinga, Japan, UAE, Malaysia, Nepal, Tiri Linga, Iniane, Bangladesh Sequa Go, Tempo Mushikebime, Shakuka, Tempo Mu Pyakwe Nidel Luthi Yabare, Daja, Leshima, Suba Nangan Rego, Pianle Tempo Nine Bo, Sesa song yuan nide lu diabare. De young neza mayo, time miao ri neza maba, type where rip your paw navy. Neza tempo mu yatani raja. Piren pianze no jase nide lo. Pianung and shinri tangani diabare. Daabye, let alone ma. Kaba pianze le jase navy. Sikansi boho banye. Nangan tang with jay muarane. Gongjin gaga, sita muri jaule. Sita where you muri shinide lu diabare. Yama piansango. Time, de yo. Vienna Nanganu got Gomini Konakune, and Moyu Yeto Tabi. Temple Bushi Nebime. Let the Loma, Nesa Yang Samuri Yota Niraja. Siga Tayek Pianirale Piabare. Dabi, Nangantang with Muara Kake. Gonsi Temple Yama, Lantang Lonson Ye Kakene. They use Yak Bumu Gonza Muriga. Pianse Guapo, the Yang Muri Shiniraba. Dabime, Lame Fifai La Dianiga Sabi. August La Gonti. Tai Nangako, a car conkin lo quene, Timbo Nino Mapia Daja, Pianzi Piangang Labo go, Gong de Rinet down the regard, Mionin Taja Bare.
Piang Tin Pomu a nei ne Thai nai ngan go a khon kin lo khwin ne ne sin Piang Tan che ne tat tat ma 6 tan thi tin po mu shi ni de lo ti ya ba de Myama Piang go pi ba tin po ya ma Thai nai ngan ne Tayong nai ngan go ne sat ka ni adik tin po ni da phit pi Pin le ye chang ga ni le pi ba nai ngan rue phit de India Philippines Vietnam Bangladesh ne Africa ro go tin po ni de lo Piang si kwat twin ma ti ya ba de Weekend News Roundup တပတ်တွင်သတင်းစီစဉ်ကိုရှုစားခဲ့ကြရတာပါဒီတပတ်အတွက်ဒီစီစဉ်ကိုဒီမရရဲ့နာကွင်ပြုပါကြည့်ရှုအားပေးခဲ့ကြပရိသတ်တအိုးချင်းစီကိုအထူးကျေးဇူးတင်ရှိလိုပါကြောင်းပြောကြားလိုပါတယ်ရှင်